ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့မုတ်ဆိုးလက်ရေးသားတဲ့အကျန်းဖတ်သမားမင်းအောင်လှိုင်ကြောင့်တိုင်းပြည်စီးပွားရေးကြောက်ထဲသို့ထိုးဆင်းလာနေဆိုတဲ့ဆောင်းပါးလီပဲဖြစ်ပါတယ်။တိုက်ပွဲတွေကတော့နေရာစုံမှာပြင်းထန်နေသလိုစစ်ကောင်စီရဲ့ရဲဘော်မတီတေတော်ငရဲမလားအဖွဲ့လေငရဲမလားပေမဲ့ငရဲထက်စိုးတဲ့နေရာလားနေမှာတော့အသေးချပါပဲ။ကဘာမှာစစ်ပွဲတွေတိုက်တဲ့အခါမရှိမဖြစ်လိုအပ်တဲ့ခံယူချက်၃ခုရှိပါတယ်။ဘာသာရေးလူမျိုးရေးနိုင်ငံရေးစသည်တို့ပဲဖြစ်ပါတယ်။ကဘာကျော်ခရုစိတ်စစ်ပွဲတွေဟာဘာသာရေးခံယူချက်နဲ့တိုက်ခဲ့ကြတာဖြစ်တယ်လို့အရှိလေပိုင်းကစစ်ပွဲအများစုဟာလည်းဘာသာရေးလူမျိုးရေးပေါ်အခြေခံပါတယ်။နော်ထာတူနာဘူမိကိုတိုက်တော့ဘာသာသာသနာအတွက်ဆိုတဲ့ခေါင်းစဉ်နဲ့တိုက်ပါတယ်။ဟစ်တလာဟာကျူးကျော်စစ်တွေကို Great Germany ဆိုတဲ့ကျွေးကျော်သံနဲ့တိုက်ပါတယ်။ကိုလိုနီခေတ်မှာနေမွင် Empire ပိုင်ခဲ့တဲ့ British တို့ဟာအမျိုးသားအကျိုးစီးပွားအတွက်တိုက်ကြပါတယ်။မြန်မာပြည်က EU တွေကတော့လူမျိုးရေးအခြေခံပြီးတိုက်ကြတယ်။အစိုးရစစ်တပ်ကိုမြန်မာလူမျိုးကြီးဝါဒလို့ခေါင်းစဉ်တက်ကြပါတယ်။မြန်မာနေဦးတော်လှန်ရေးကြတော့စစ်အာဏာရှင်ရဲ့အကြမ်းဖက်မှုကြောင့်စစ်အာဏာရှင်လက်အောက်ကလွတ်မြောက်ဖို့တိုက်နေကြတာပဲဖြစ်ပါလေ ဒါဟာမျိုးသားအကျိုးစီးပွားအတွက်တိုက်တာပဲဖြစ်ပါလေ မော်စီတုံးရဲ့တရုတ်ပြည်လွတ်မြောက်ရေးတပ်ဟာလည်းချင်းမင်းဆက်ကိုတိုက်တာအမျိုးသားအကျိုးစီးပွားအတွက်တပ်ဦးစံပိုင်စနစ်ကိုတိုက်တာဖြစ်ပါလေ အခုကျန်းဖတ်စစ်တပ်ရဲ့ရက်ဆက်မှုကြောင့်ပြည်သူဟာအာဏာရှင်လက်ဝေခံစစ်တပ်အောက်ကနေလို့မရဘူးဆိုတာကိုသိတော့တော်လန်ကြတာပါပဲ။ကဘာမှာခေတ်ဆက်ဆက်ပြည်သူကပြန်တော်လန်တဲ့တော်လန်ရေးများစွာရှိခဲ့တာပါပဲ။အနည်းဆက်ဆုံးအနေနဲ့အာရက်နွေဦးတော်လန်ရေးမှသည်အခုမြမနွေဦးတော်လန်ရေးထိပါပဲ။တော်လန်ရေးမှန်သမျှပြည်သူနိုင်တာပါပဲ။အကြံဖတ်သမားမင်းအောင်လှိုင်စစ်တပ်ဘက်ပြန်ကြည့်တဲ့အခါသူတို့သတ်မှတ်ရရှိထားတဲ့အစဉ်အတန်းနဲ့ကြွာချကကြာရှုံးနေတာတွေ့ရပြန်ပါလေ။ဒါဟာဘာကြောင့်လဲစမ်းစစ်ကြည့်ရင်သူတို့ဘသူအတွက်တိုက်နေကြတာလဲဘာကြောင့်စစ်တိုက်နေကြတာလဲဒီနှစ်ချက်ကိုတွေးမိတဲ့အခါအကျန်းဖတ်တမားမမင်းအောင်လှိုင်စစ်တပ်ဟာစစ်တိုက်နေတာဘာကြောင့်မှန်းမသိတော့ပဲရှုံးနေတော့တာပါပဲပြည်သူတွေအတွက်လို့ပြောရအောင်လဲတိုက်နေတာပြည်သူနဲ့သူတို့ကာဝယ်နေတာဘသူကိုလဲအာဏာကိုကာဝယ်နေတာဆိုရင်သူတို့အလုပ်ဟာပြည်သူကိုကာဝယ်တာမဟုတ်ဖဲအာနာရှင်လူပုတ်ကူကိုကာဝယ်နေတယ်လို့ဖြစ်တာကြောင့်တက်မတော်မဟုတ်တော့ပဲဂိုင်းဆန်ဆန်လူမိုက်အဖွဲ့စည်းတစ်ခုဖြစ်နေတော့တာပါပဲ။ဒါကြောင့်တရုတ်ကအဖက်မလုတော့တယ်လို့ရုရှားကလက်နက်ဝယ်တဲ့ဖောက်တယ်အဆင့်ထက်ပိုမဆက်ဆံပါဘူး။ဒါနိုင်ငံတော်အဆင့်လို့တတ်မှတ်မရတော့ပါဘူး။ဓမြလူသက်ကောင်အဆင့်ပဲရှိပါတော့တယ်ရုရှားမီဒီယာကပုဂ္ဂလိကကိုကြီးကိုရာကိစ္စနဲ့လာတာလို့ကြီးညာတဲ့ကသူ့ကိုအစိုးရအဆင့်ပုတ်ကိုမဟုတ်ဘူးဆိုတာကိုပြောလိုက်တာပါပဲတရုတ်ကနိုင်ဂျီရှိလို့လောင်းခဲ့ပေမဲ့နိုင်မယ်လို့မတတ်မှတ်ခဲ့ပါဘူးမင်းအောင်လှိုင်အာနာသိမ့်ပြီးတဲ့ကတရုတ်နိုင်ငံမိတ်ကိုခြေချခွင့်မရသေးပါဘူးဝန်ကြီးလာပါတယ်သူ့ကိုဝင်မတွေ့တယ်လို့မဲကောင်စည်းဝေးမှာအဖွင့်မိန်ကွန်းမင်းအောင်လှိုင်ပြောချင်တာကိုခွင့်မပြုခဲ့ပါဘူးတရုတ်ရဲ့သဘောထားကရှင်းပါတယ်ဘသူတက်တက်သူ့အကျိုးစီးပွားအောင်မြင်ဖို့ပါပဲစစ်ကောင်စီကိုချိန်ပေးပြီးတည်ငြိမ်အောင်လုပ်နိုင်စွမ်းမရှိဘူးဆိုတာသိတော့ဒေါ်ဆန်းစုကြည်နဲ့ညှိပါလို့ပြောလာတယ်အကြံဖတ်သမားမင်းအောင်လှိုင်က2023 PR election ကိုရအောင်လုပ်ပြီးသူတမရလုပ်မဲ့ရည်ရွယ်ချက်ကိုတင်းခံနေပါတယ်သူမအောင်မြင်နိုင်တာတရုတ်တို့သိပါတယ်သူဘာသာကြိုက်တာလို့ကဘာကလက်မခံရင်ဘာမှလုပ်မရပါဘူး။တိုင်းပြည်ကစီးပွားရေးပြိုလဲသွားပြီးစီမံမှုအမားတွေကြောင့်ဒေဝါလီခံရဖို့အတော်နှီးဆက်နေပါတယ်။မင်းအောင်လှိုင်ကတော့တံပရလှုပ်ချင်နေတော့သူ့တက်ကလည်းမထိန်နိုင်တော့ပဲနေရီမှာ PDF တွေနဲ့ညှိယူနေရပါတယ်။သူတို့အောင်မြင်နေတာသတင်းစာနဲ့ MRTV မြဝတီမှာပဲရှိပါတော့တယ်။ဒီအချိန်ဒီမှာကျန်းဖတ်သမားမင်းအောင်လှိုင်ဟာရုရှားသွားပြီးသူ့ထောက်ခံတဲ့လူတစုအတွက်သတင်းအမှားတွေနဲ့မိုတီယူနေပေမဲ့
သူတို့ရှုံးနေတော့မယ်ဆိုတာမျက်နာအမူအရာတွေကိုကြည့်ရင်ပဲသိတာနေပါတယ်။စီရင်မှာလည်းရိုင်နေနေသလိုစီးပွားရေးမှာလုံးဝပြိုလဲနေပြီဖြစ်တဲ့အကျန်းဖတ်စက်ကောင်စီဟာမကြခင်ဇက်သိန်းငန်းရောက်လာတော့မယ်ဆိုတာတေချာနေပါပြီလို့ပြောချင်ပါတယ်။ပြည်သူတော်လန်စစ်မုတ်ချအောင်ရမယ်။ရုံမှာရက်ဆက်အကျန်းဖတ်စေအောင်စုမုတ်ချကြဆုံးရမယ်။